လေးစားပါသောအမျိုးသားလွှတ်တော်ဥက္ကဋ္ဌကြီးနှင့်အမျိုးသားလွှတ်တော်ကိုယ်စားလှယ်များခင်ဗျာကျွန်တော်အနေနဲ့ချင်းပြည်နယ်အမှတ်30မဲဆန္ဒနယ်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးလာမင်းထံ၏မိန့်ခွန်းဖြစ်သောချင်းပြည်နယ်မတူပီမြို့နယ်မတူကျေးရွာကျေးလက်ကျမ်းမာရေးဌာနအားတိုက်နယ်စည်းဝေးအဖြစ်အဆင့်တိုးမြင့်ပြန်အစီအစဉ်ရှိမရှိနှင့်ပတ်သက်၍ဖြေကြားမှာဖြစ်ပါသည်ကျမ်းမာရေးအားကစားဝန်ကြီးဌာနကုတ္တရဦးစီးဌာနအနေနဲ့ချင်းပြည်နယ်မတူပီမြို့နယ်မှာတော့ဂရင်90ဆန်ပြည်သူစေယုံအယုံရေစွာတိုက်နယ်စေယုံလိုင်လင်းပီတိုက်နယ်စေယုံနဲ့လုံငိုးတိုက်နယ်စေယုံစုစုပေါင်းစေယုံ၄ယုံဖြစ်ပြီးတော့ဒီမှာကျွန်တော်တောင်းကျမ်းမာရေးဝန်ဆောင်မှုများကိုမတူပီမြို့နယ်မှာပေးဆောင်နေရှိပါတယ်လူရေအားဖြင့်တော့3,900ကျော်ရှိပြီးတော့ကျမ်းမာရေးဆောင်ရှောက်မှုပေးပါတယ်မတူကျေးလက်ကျမ်းမာရေးဌာနပိုင်နေမြေမှာလူရေ9,900ကျော်ရှိပါတယ်မတူကျေးလက်ကျေးရအုပ်စီရမတူပီမြို့နယ်ပြည်သူ့ဆွေနယ်32မိုင်မိုးရသည်မှာကားနဲ့သွားမယ်ဆိုရင်9နာရီခန့်ကြာပါတယ်ဆောင်းရသည်နဲ့နွေရသည်မှာ2နာရီကျော်ကြာပါတယ်မတူပီမြို့နယ်ဤတောင်ပင်စွန်းမှာရှိတဲ့ဒီပလဲဝမင်းတပ်မြို့များနဲ့နယ်နိမိတ်ချင်းဆက်ဆက်လျက်ရှိပြီးတွာလာရေးခက်ခဲတဲ့ရွာပေါင်း19ရွာရှိတယ်လို့ကျွန်တော်သိရပါတယ်အဲ့တော့ဒီရေစွာတိုက်နယ်စေုံရင်လိုင်လင်းပီတိုက်နယ်စေုံရင်လုံငိုးတိုက်နယ်စေုံဟာမတူပီမြို့နယ်ဆိုရင်မြောက်ဖက်အချမ်းမှာရှိပါတယ်တောင်ဖက်အချမ်းမှာမရှိဘူးဖြစ်နေပါတယ်အဲ့တော့လက်ရှိတွင်မတူပီကျေးရွာမှာကျေးလက်ကျမ်းမာရေးဌာနရှိပြီးကျမ်းမာရေးမှုကျမ်းမာရေးဆရာမသားဖွားဆရာမကျမ်းမာရေးကြီးကျက်နှစ်တို့နဲ့အင်အားအပြည့်နီးပါးနဲ့လူ9,900ကျော်ကိုလွှမ်းခြုံပြီးကျမ်းမာရေးဆောင်ရှောက်မှုပြီးလက်ရှိပါတယ်သို့တော်လည်းကျွန်တော်နေနေချင်းပြည်နယ်တို့ဒီအခြားပြည်နယ်ကိုစဉ်းစားတဲ့အခါမှာကျွန်တော်တို့ရဲ့ criteria ကိုအတိအကျမသုံးပါဘူးချွင်းချက်အနေနဲ့အမြဲသုံးပါတယ်ခက်ခဲတဲ့ဒေသဖြစ်တဲ့အတွက်ချွင်းချက်အနေနဲ့သုံးတဲ့အတွက်2019မှာလည်းလက်ထောက်ဆရာအသင့်ခတ်ပြီးလို့ရှိရင်လည်းကျွန်တော်တို့ကအထူးစီစဉ်ပြီးလုပ်သေးရလက်ထောက်ဆရာများကိုလည်းအလဲကျတောင်းထမ်းဆောင်ပေးမယ်ထို့ပြင်နယ်နိမိတ်ချင်းတိစက်နေတဲ့မြို့သားလှတော်ကိုယ်စားလှတော်တွေမြို့နယ်၃မြို့နယ်ရှိပါတယ်ဒီမြို့နယ်၃မြို့နယ်မှာခက်ခဲတဲ့ရွာရှိပြီးတော့အလုံး28ရွာရှိပြီးလူဦးရေ1,000ကျော်ရှိပါတယ်အဲ့တော့ဒီလူဦးရေ1,000ကျော်ရှိပြီးတော့အောက်ပိုင်းတောင်ပိုင်းချင်းပြည်နယ်မှာရှိတဲ့ဟာကိုလွှမ်းခြုံမှုအတွဲလိုအပ်တဲ့ကျန်းမာရေးဆောင်ရွက်မှုလိုအပ်တဲ့ဖြစ်တဲ့အတွဲ2019-2018ဘဏ္ဍာနှစ်အတွင်းမှာဒီတိုက်နယ်စည်းရုံးဖွင့်ဖို့အတွက်ကိုကျွန်တော်တို့တင်မယ်တင်ပြီးတော့2018-2019မှာဆိုလို့ရှိရင်ဘဏ္ဍာငွေရထားကိုလည်းတင်ပါပါအဲ့တော့ဆိုလိုတာကကျွန်တော်ဒီမှာပြီးမှာပါတိုက်နယ်စည်းရုံးရအောင်လုပ်ပေးပါမယ်။သူနာပြုတ်ကတော့ခုနပြောတဲ့အတိုင်းပြဿနာမရှိပါဘူး။ကျွန်တော်2019မှာချင်းပြည်နယ်အတွက်သူနာပြုတ်66သားဖွား44ယောက်။2018မှာဆိုရင်သူနာပြုတ်66ယောက်သားဖွား43ယောက်။2019မှာလည်းသားဖွားသူနာပြုတ်66ယောက်နဲ့သားဖွား44ယောက်ထွက်ပို့ရှိပါတယ်။ကျွန်တော်နေနဲ့ဒီမိကုံအဲ့လောက်ပဲဖြေရောင်းဝင်ပြီ။